producer ကိုကြီးရောမဟန်ဒီဆိုအောင်ဖိတ်တဲ့အတွက်ကြောင့်လာတာပါလာနှုတ်ဖိတ်တဲ့သူကလည်းပြောရဲအိမ်တော်ကြီးကအမားတဲ့လာကြည့်ပါတဲ့အရန်ကောင်းပါတယ်ဆိုတော့လာနှုတ်အတွက်လည်းအရန်ကိုပေါ့နော်အတွေ့အကြုံတွေရမယ်အကျိုးရှိမယ်ဆိုအဲ့လိုယုံကြည်လို့လာကြည့်ရရှင်ပြီးတော့မင်းသားမင်းသမီးကောင်းနေပြီပဲလေတော့မကြည့်ရတယ်မသိလာနှုတ်ကဟိုစိတ်လှုပ်ရှားအောင်ဆိုပြီးတော့ trailer ကိုလုံးဝမကြည့်ထားဘူးပေါ့နော်ဒါပေမဲ့လာနှုတ်ရဲ့ယုံကြည်ချက်ကပါလဲဆိုတောင်းနဲ့တောင်းလေးစားခြင်းနဲ့သူပျော်အောင်ထားတယ်အဲ့လိုအပြက်အမှန်ပေါ့နော်အဲ့လိုနဲ့ချီနှောင်တယ်လို့လာနှုတ်ယူဆပါတယ်ဟုတ်ဒါကတော့တို့တေချာမဖက်လိုက်လို့အတွေးမှားတာပေါ့နော်လာနှုတ်အနေနဲ့ကချောချောလှလှယုံနေမှာဆိုလို့ရှိရင်လဲချောတာလှတာလေးကိုလာနှုတ်ကိုခန့်ထားလို့ရှိရင်အဲ့ရအလုတ်လုတ်တဲ့လူတွေအနေနဲ့အရန်ပျော်ပြီးတော့အလုတ်ကိုမှန်မှန်သွားချင်တယ်လေအဲ့ဒီအတိတ်ပဲကတူတူအိပ်ရမယ်လို့လာနှုတ်ပြောတာမဟုတ်ဘူးဒါပေမဲ့သူတို့ဘာသာသူတို့ attachment ဖြစ်သွားပြီးတော့ relationship တစ်ခုတည်ထောင်သွားပြီဆိုရင်တော့မတတ်နိုင်ဘူးပေါ့နော်အဲ့ဒါကိုလာနှုတ်ကပြောပြတာဒါဥပမာအနေနဲ့ယုံကိုပြောပါအဲ့တော့အိမ်မှာဆိုလို့ရှိရင်လည်းအိမ်မှာဆဲလဲတန်လေးတွေပျော်စရာကောင်းတဲ့သူတွေရှိရဲဆိုလို့ရှိရင်အိမ်မှာမြဲလိမ့်မယ်လို့လာနှုတ်ယူဆလို့ပါဒါပေမဲ့သူတို့နှစ်ယောက်ကြိုက်သွားတဲ့ကိစ္စတော့သူတို့ကိစ္စပေါ့နော်အဲ့ဒီအတွက်လာနှုတ်ရည်ရွယ်ပြီးလောက်တာမဟုတ်တကယ်လို့ဖြစ်သွားခဲ့တယ်ကိုကခေါ်ထားမိလို့ဖြစ်သွားခဲ့တယ်ဆိုရင်တော့အရှက်မခွဲပဲနဲ့ဟိုဘယ်လိုခေါ်မလဲကိုကနေပြီးတိတ်တဆိတ်ပေါ့နော်ဖြည့်ရှင်းဖို့အဲ့ဒီအတွက်ကိုပဲလာနှုတ်ကပြောပြရပါဘာလို့ဆိုမဖြစ်တဲ့လူကပါသူ percentage အရာဆိုလို့ရှိရင်တချို့တွေဖြစ်တဲ့လူတွေရှိကြတယ်လေအဲ့ချိန်မှာအရှက်ခွဲလိုက်လို့ရှိရင်ကိုခေါ်တင်ထားတဲ့ခလေးကိုကိုဘာလို့အရှက်ခွဲမလဲပေါ့နော်အဲ့ဒါကိုပြောချင်တာဟုတ်အိမ်တော်ရေးသားရတယ်မသားရဘူးဆိုတာကကိုဝစ်ထားတဲ့ငကကိုစီးတဲ့ကားနဲ့မဆိုင်ဘူးရှင်တယောက်နဲ့တယောက်နားလဲမှုနဲ့ပဲဆိုင်နေရှင်အဲ့တော့လာနှုတ်တို့နှစ်ယောက်ကတငယ်ချင်းကနေပြီးတော့လက်ထပ်ထားတာဖြစ်တဲ့အတွက်ကြောင့်တယောက်နဲ့တယောက်မှာတဝင်းတိုးခြင်းဆိုတာမရှိဘူးတယောက်ဒုက္ခရောက်ရင်တယောက်ဖေးမှမယ်ဆိုတဲ့တစ္ဆာစကားနဲ့ပဲလာနှုတ်တို့တွေလက်ထပ်ထားတာပါရှင်ဟုတ်အဲ့ခါကျတော့အိမ်တော်ရေးသားရတယ်မသားရဘူးကဘေးရလူအနေနဲ့ကြည့်မယ်ဆိုလို့ရှိရင်ဒါတယောက်နဲ့တယောက်ကဟိုစိန်ဝစ်သလားဟို brand car စီလာပေါ့ multi ပြီးရဲ့ခါကြဆုံးဖြတ်ရင်တော့တမျိုးပေါ့နော်ဒါပေမဲ့လာနှုတ်အရန်ကိုပြောနေပါတယ်လို့ကိုချင်းလို့ယူထားတဲ့ယောက်ျားတယောက်ပေါ့နော်ပတ်စံဘလောက်ရှာနိုင်လဲဆိုတာအဓိကမဟုတ်ဘူးပေါ့နော်ကိုကိုစိတ်ဓာတ်ပိုင်းဆိုင်ရာ support ဘလောက်ပေးနိုင်လဲကိုဘွားရို့တိုးတက်သွားအောင်ကိုရဲ့အိမ်မက်ကိုအကောင့်ထဲပို့အောင်ဘလောက်အထိအားပေးနိုင်လဲပေါ့ multi ပြီးတော့ရွေးချယ်စေချင်ပါတယ်လို့လာနှုတ်ကအရန်ကန့်ကောင်းပါတယ်လာနှုတ် mentally support လုပ်တဲ့ယောက်ျားတယောက်ကိုလာနှုတ်ရရှိထားတာပါ2020အတွက်ကကြတော့လာနှုတ်ဒီ relationship coach အပိုင်းကိုလာနှုတ်သီးနှဲပေါင်းနေပေါ့နော်အဖြစ်အောင်လာနှုတ်တေချာလုပ်သွားမယ်မြန်မာပြည်မှာတကယ်လို့နေရဆိုတော့လာနှုတ်သိတယ်အဲနောက်ပြီးရဲ့ခါကျအခုလိုမျိုးပေါ့နော်လာနှုတ်ရေးလိုက်တဲ့အချိန်မှာလာနှုတ်ရေးတာလေးတွေနည်းနည်းပပပေါ့နော်ဟိုဘလို့ခေါ်မလဲကလန်ကြီးဝင်သွားတာမျိုးလေးမဖြစ်အောင်လာနှုတ်မြန်မာစာကိုလာနှုတ်တေချာချာစူးစမ်းပါမယ်လို့အင်္ဂလိပ်စာလည်းအတက်ကြီးတော့မဟုတ်ပါဘူးဟုတ်သူတို့ request လုပ်ထားရပေါ့နော်ညီမလေးတို့ရှင်ဖွင့်သမျှလေးတွေအပိုင်းစာလေးတွေကိုမမအမြဲတမ်းရေးပြရစီလို့ဒါလည်းအပိုင်းစာတစ်ခုပဲလာနှုတ်ရေးထားတာပေါ့နော်အဲ့တော့သူတို့တွေအားလုံးကအဓိကလိုအပ်နေတာသူတို့ရဲ့အမျိုးသားကိုသူတို့ကျေးဇူးတင်ကြောင်းပြောဖို့မေ့နေကြတာအဖေရချမ်းသာတယ်အမေရချမ်းသာတယ်ကျမကိုတင်တောင်းတင်နေယူရမယ်ဆိုတော့အချိန်မှာယောက်ျားလေးကအရန်ကြောက်ပြီးတော့ပတ်ပြေးနေတာမျိုးနောက်ပြီးရခါကျတော့ဟိုဘယ်လိုခေါ် fantasy နဲ့ reality ကိုပေါ့နော်ယူပြီးဘာလုပ်မလဲဘယ်လိုစူးစမ်းမလဲကိုမစင်းစားဘဲနဲ့အခုလောလောဆယ်ကြွားရဝါရဖို့အတွက် plan နေချရတဲ့အချိန်မှာယောက်ျားလေးကထားဝါတာမျိုးဒါမျိုးလေးရှိတယ်ဒါကြီးစားဖို့ကပေါ့အိမ်တော်ပြုတ်ပြီးတဲ့အချိန်မှာလည်းမိန်းမအရန်ရစ်လွန်းတယ်ပေါ့ရှင်ယုံမှာဘယ်သူနဲ့တွေ့နေလဲဘယ်တွေသွားနေလဲဘာလာဘာမိန်းလွန်းတဲ့ခါကျတော့အရန်ရစ်လွန်းတော့စိတ်ညစ်ပြီးတော့ထွက်သွားတာမျိုးဒါမျိုးတွေပဲလာနှုတ်ကြုံနေရပါတယ်ရှင်ကို့အမျိုးသားကိုကိုပေါ့နော်ပြန်ပြီးတဲ့အခါကျတော့ပြန်ချိုချိုတတလေးပြောဖို့ပဲလာနှုတ်ပြောပါတယ်မရစ်ဖို့ပေါ့လှုပ်ပေးဖို့ပေါ့ဟုတ်လာနှုတ်အရန်ရစ်ခဲ့တယ်အဲ့ဒါကြောင့်ကိုဘကိုကိုလာနှုတ်ပြန်ပြီးတော့ဟိုစာရီဖတ်ပြီးတဲ့ခါကျတော့ကိုဘကိုပြန်ပြီးတော့တင်ကြားနေရပါရှင်ဟုတ်အခုမရစ်တော့